पीएसआरए टीएनएई မှာခိုးယူခံရတဲ့ကာတစီကိုသိမ်းဆည်းရမိပြီးတော့ပိုင်ရှင်ထံပြန်လဲအပ်နှံပေးတဲ့သတင်းကိုတင်ဆက်ပေးတော့ပါမယ်။တောင်ပီနယ်တမဟာ၅စတီတာကုတ်ခိုင်မြို့နယ်မှာပီအက်စရာ टीएनएई အုတ်ချုပ်ရေးတာဝန်ရှိသူများမှခိုးယူခံရတဲ့ကာတစီကိုသိမ်းဆည်းရမိပြီးအောက်ကောက်လာ၂၃ရက်နေ့မှာကာပိုင်ရှင်ထံပြန်လဲအပ်နှံပေးခဲ့ပါရ ပြီးခဲ့တဲ့ဩဂုတ်လ23ရက်နေ့ကမိုးကုံမြို့နယ်ပိန့်ပိချေးရွာမှာအသက်16နှစ်နဲ့အသက်22နှစ်အရွယ်မျိုးသားနှူးဟာလာရှိုးမျိုးကိုလိုင်းကားနဲ့စီးနှင်းလိုက်ပါလာခဲ့ပါတယ်။လကောက်တို့လမ်းစရိတ်ကုံသွားတာကြောင့်လာရှိုးကားကြီးကွင်းရောက်မှာကားပိုင်ရှင်အစ်ပျော်နေစဉ်ကားကိုခိုးယူမောင်းပြေးသွားတယ်လို့သိရပါပါတယ်။ထို့သူနှူးဟာကုတ်ໄຂမျိုးကိုဥတီမောင်းပြေးသွားခဲ့ပြီးတော့ကုတ်ໄຂမျိုးနဲ့တုံးစင်ရွာနီးမှာကားပြတ်သွားတာကြောင့်လူလွတ်ထွက်ပြေးခဲ့ပါတယ်။ အဒီနောက်ကားကို PSRAF TNA အုပ်ချုပ်ရေးဖွဲမှတိန်းစီရမိပြီးဩဂုတ်လ22ရက်နေ့မှပင်ရှင်းထမ်းပြန်လည်အနੰန်းခေတာပဲဖြစ်ပါတယ်။ PSRAF TNA တန်လွင်ခရိုင်အုပ်ချုပ်ရေးဖွဲမှထိုကားခိုးတော့တဲ့တူနူဦးကိုဖမ်းစီရမိရွတ်ဆက်လက်ဆောင်ရွက်နေပါတယ်။လာရှိုးမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ခိုးမူး၊လူရဲမူး၊တားထိုးမူးများနှိစင်များပြားလာနေပါတယ်လို့ဒေတာခန်ဒီယာပြောဆိုနေကြပါတယ်။